့ကျွန်တော်ခါတော့ဆိုရင်ဟိုတဘောပြောပြတာပေါ့နော်ဟိုဂျာနယ်တစ်စောင်းကဟိုအဲ့လိုမျိုးရောက်ဖို့ဆိုတာလေကျွန်တော်အဆင့်ဆင့်ဖြတ်တန်းပြီးတွားရဲဟာမျိုးလေးတွေရှိရဲပြီးတော့ ID ဘိုင်းတွေအများကြီးရှိရဲပြီးတော့ကျွန်တော်ခါကျတော့ရိုက်ကူးရေးဆိုရင်ရုပ်ရှင်တော့ဆိုကျွန်တော်ဖလင်နဲ့ပဲရိုက်လို့ရမှားလို့လည်းမရဘူးအဲ့လိုမျိုးပေါ့သူဒီဒီဘက် ID ဘိုင်းလေးအရင်ပြောင်းလဲလာသလိုဒီပစ္စည်းတွေပေါ့နော်ကျွန်တော်ရိုက်ကူးတဲ့ပစ္စည်းတွေလည်းအများကြီးပြောင်းလဲလာတယ်အရင်တော့ဆို home store ဆိုတာတော်တော်ရှားတယ်အခုလူတန်းကကို home store တွေပဲရဟိုလှုပ်လာနိုင်တဲ့အခါကျတော့ဟိုဘယ်လိုမြင်လဲဆိုတော့အနုပညာအလုပ်တစ်ခုကိုပရိသတ်ကိုချပြဖို့အတွက်အချိန်အများကြီးပေးစရာမလိုတော့ဘဲနဲ့အမြန်ဆုံးနဲ့ပေါ့နော်ဒီပရိသတ်ကြားတွေရအောင်လှုပ်လာနိုင်တယ်ဆိုတော့တွေ့ရတယ်ဒီတားမှာပြောဆောင်မှာပေါ့နော်အခုမတွေ့ရတဲ့အခါကျတော့ဘဝထောက်နားလိုက်တာလဲဆိုတာလေးပရိသတ်အဲ့လိုဘာကြောင့်နားရဲဆိုတဲ့အဲ့လိုမျိုးဟိုတည်ထားတဲ့အဲ့လိုမျိုးခေါင်းစဉ်တခုတော့မရှိပါဘူး။အာလွန်ခဲ့တဲ့အဲ့လိုဆယ်နှစ်ဝန်းကျင်လောက်ကနေစပြီးကျွန်တော်မလုပ်ဖြစ်တော့တာရဲ့။နောက်ပြီးတော့ဟိုပြောရရင်တော့နှစ်တိုင်းကျွန်တော်အပြင်ထွက်ဖြစ်နေတာများတယ်ဗျ။အပြင်ရောက်နေတာများတဲ့အခါကျွန်တော်ပြန်လာတဲ့အချိန်မှာ2လ3လ4လလောက်နဲ့ဟိုပြန်လုပ်ပြီးပြန်ထွက်နေဆိုတော့အဲ့ဒါနဲ့တဖြည်းဖြည်းတစားအဝေးသွားခြင်းဖြစ်ပါတယ်ဟုတ်။အခုတော့ကျွန်တော် music လေးတော့လုပ်ထားတယ်ဗျ။ music လေးလုပ်ထားဆိုတော့audio ဘိုင်းတော့ပြီးနေပါပြီပြီးတဲ့အခါကျရင်ကျွန်တော်အဲ့လို MTV ဘိုင်းလေးပါရေးနေပါလုပ်ပြီးရင်တော့အာဘယ်လိုပြောရမလဲ single အခွင့်လေးတစ်ခွင့်လုပ်ဖို့တော့တာဆူနေပါတယ်ဟုတ်ကျွန်တော်ဒီအနုပညာလောကရောက်ကြတဲ့ကျွန်တော်အာအပိခဲ့ကြတဲ့ညကမောင်တို့မအရောက်စီတိုင်းဖျရှင်ချမ်းမြေတဲ့ဘဝတွေတိဆောက်နိုင်ပါစေတည်ထောင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းမိပါတယ်ဒီ season ကိုကြိရှိနေတဲ့မိဘညကမောင်တို့မအားလုံးလည်းစောစောလိုပဲဖျရှင်ချမ်းမြေတဲ့ဘဝတွေတိဆောက်နိုင်ပါစေရရှိနိုင်ပါစေလို့ဆုမွန်ကောင်းတောင်းမိပါတယ်